เจตุรอရှင်เอกมหาปานิฏฐโมกุสยารอพระจีอมรปุราหมิวมิงคลายิตาตมะยงจีบ่တွင်25ရက်26ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောမာဂန္ဒီပရပိုက်ဝိထုတမုဒ္ဒယာ60ဥပမာပြတရားတော် အစင်ကြည့်လို့မဝနိုင်ဘူးမျက်လုံးပေါက်ကလည်းအစင်ကြည့်လို့မဝနိုင်ဘူးမဝနိုင်ဘူးနားပေါက်ကလည်းသားတွေသမီးတွေမြည်တွေအတန်းလေးကြားလို့မဝနိုင်ဘူးနှာခေါင်းပေါက်ကလည်းယူလို့ရှိုက်လို့ကိုယ်ကမဝနိုင်ဘူးတရားပေါက်ကစားလို့တော့လို့ကိုယ်ကမဝနိုင်ကြဘူးတဲ့ကိုယ်ပေါက်ကလည်းချုံလို့ယုံလို့ကိုမဝနိုင်ဘူး မနောဘောက်ကကြံစည်စဉ်းစားလို့ဘောမဝနိုင်ပါဘူး။ဒါကြောင့်ဘုရားသခင်ကိုရုံးနေကြီးကသမုဒ္ဒရာကြီး6ဆင်းရှိတယ်ကွာလို့ခေါ်လိုက်။မနောဘောက်။ဒီသမုဒ္ဒရာကြီး6ဆင်းကိုဒကာဓမ္မတွေကနေတိုင်းအခွန်ဆက်တဲ့လူကတယောက်တည်း။မနောဘောက်။မဝနိုင်တဲ့မပြည့်နိုင်တဲ့သမုဒ္ဒရာက6ဆင်းရှိနေတယ်။ သမုဒ္ဒရာကဘယ်နှစင်းပါလဲ6ဆင်းရှိနေတယ်လို့မှတ်ထားကြမှာနော်အဲ့တော့ဒီမျက်လုံးဘောက်ကလည်းအစင်းတွေကြည့်လို့မဝနိုင်နားဘောက်ကလည်းသံတွေနားထောင်လို့မဝနိုင်ဘူးနှာခေါင်းဘောက်ကနားတွေရှူရှိုက်လို့မဝနိုင်ဘူးလျှာဘောက်ကလည်းစားလို့တော့လို့မဝနိုင်ဘူးကိုယ်ဘောက်ကလည်းဒကာဓမ္မတွေဝတ်လို့ခြုံလို့ဘောမဝနိုင်ဘူး မနောဘောက်ကကြံစည်တွေးဆလို့ဘောမဝနိုင်တာပဲမျိုးရှိပါဘူးအဲ့ဒါသမုဒ္ဒရာ6ဆင်းလို့မှတ်ထားကြတယ်ဘယ်လိုမှတ်ကြလဲဒီ6ဆင်းကိုအလိုဖြစ်နေရတာကတော့ဒကာကျွယ်ဖြင့်ဒကာကျွယ်တယောက်တည်းမနောဘောက်ဒကာဥရဘူးဖြင့်ဒကာဥရဘူးတယောက်တည်းကနေပြီးအလိုဖြစ်နေရတော့ မပြည့်နိုင်တာအလိုဖြစ်နေရတရားလေလို့ဆိုလို့ရှိရင်ဖြင့်မလွဲပါဘူးမလွဲပါဘူးဒါပြန်သမုဒ္ဒရာကလည်းဘလောက်ထဲထဲမပြည့်လောင်းတဲ့ပုဂ္ဂိုလ်ကလည်းဖြည့်တဲ့ပုဂ္ဂိုလ်ကလည်းအများကြီးဖြည့်နိုင်ပါပဲဆိုတော့တဘောကမှဖြည့်လိုက်တာလေအမောသာစိုက်သွားတယ်သေဘောကဝင်သွားတယ်မျက်လုံးကတခါတည်းဒကာဓမ္မတွေ တော်ပြီမကြည့်တော့ဘူးလို့လာရင်နာပါဘူးနားကလည်းတော်ပြီနားမထောင်တော့ဘူးလို့နာပါဘူးလျာဘောက်ကလည်းမစားတော့ဘူးလို့နာပါဘူးကိုယ်ဘောက်ကလည်းမိုးတော့ဘူးလို့နာပါဘူးမနှောဘောက်ကလည်းမကြံစည်တော့ဘူးလို့နာပါဘူးမလာတော့ဒကာဓမ္မတွေမာအမောဆိုင်ပြီးနေကြမနာပါဘူးဘယ်လိုများနေကြအမောဆိုင်ခဲလိုက်တဲ့ဖြစ်ချင်းဒကာဓမ္မတို့ မောဆိုင်ပြီးဒီကလာနေရတယ်ဘုရားမှာလဲသမုဒ္ဒရာ6ဆင်းကိုဖြည့်ရင်မှတ်တယ်ခေါင်းထဲဝင်လဲရမှန်ပါဘုရားဒုတိယဘုရားလာပြန်တော့လဲဖြည့်ရင်မှတ်တယ်ဘာလို့ရလဲမှန်ပါဘုရားရောဒကာကျွေးအတော့ခက်နေပြီခက်ပါဘုရားခဏဝရတန်းဥပါရိတော်ကြီးမြတ်မှာဤတိုင်းမဲ့လာပြီးဒီကလာနေတော့ဒီကဓမ္မတွေဟာ ဥမ္မာပိုင်းကုတ်ပြန်လည်းပိုင်းကုတ်ကြည့်လို့မဝနိုင်မှန်ပါဘူးဘယ်နဲ့ကြောင့်မဝနိုင်ပါလိမ့်မလို့ဆိုတော့ဘေခကာလမှာမပြည့်တဲ့သမုဒ္ဒရာ6ဆင်းကရှိနေလို့ဒကာဓမ္မတွေဘာဘူးနေတိုင်းခွန်ဆက်နေရတဲ့တုံးလို့မေးလို့ရှိရင်ဖြင့်သမုဒ္ဒရာ6ဆင်းခွန်ဆက်နေရဘယ်လိုမှတ်ကြမပြည့်ရလားလို့မေးပြန်တော့မပြည့်ပါဘူး ပြည့်ရလားလို့မေးပြန်တော့လည်းမပြည့်ပဲဖြစ်နေတယ်ဘယ်နဲ့ကြောင့်မပြည့်ပါလဲမလဲလို့ကြည့်တာလေမပြည့်တတ်တဲ့သမုဒ္ဒရာမို့ဆိုလိုက်ကြပြည့်တယ်ပြည့်တတ်တဲ့သဘောတည်းရှိပါရဲ့မရှိပါဘူးဒါရင်ဒကာကျွေးသမုဒ္ဒရာ6ဆင်းဖြည့်ရင်မှတ်တယ်ပဲခေါင်းထဲဝင်လိုက်ရမှန်ပါဘူးသဘောကျကြသမုဒ္ဒရာ6ဆင်းဖြည့်ရင်မှတ်တယ်ခေါင်းထဲဝင်လိုက်ရ ရဲ့လက်ကြောက်ပြကောင်းပါကိုယ်လုံလုံရတဲ့ချိန်ရ
ชีเรยะละตมุฏฐิยาฉอกเซงโกภิเยมะอะชิงกวนอะราเวลาสุราด้วยจิจะจังมาโอเคครับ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 
ไม่ได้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 
the Moria Chop Singer, Pierre, the Lucifer. That's in the Garamaru, Tanarema. Maru, Gigi, Vamalo, Lumia, Romera, the Moria Chop Singo, Louis, Pierre, I love, I did not look in it. That's in the Garamarema. Go ye, Maloya, Venet, Chop Sing, ye lone, ye will look near. Go ye got. ชาวเส้นเยลงมาได้อีกอ่ะเอ็งนี่ทุกข์ชอบได้เส้นจี้กองสุบีกาละซาวอะไรมะเนชะจี้กองสุบีซาวอะไรด้วยกาละมาฤษณะซะมะเนชะอ่ะมะเนชะอ่ะไม่ใช่อ่ะพุทธะกองมีล่ะเพียงเอ็งบ่มาได้กามาละก็ได้ซะชีดีเรดิโอซะชีดีดีหมอบซะชีดีเอ็งน่ะดูอ๋องท้ายอ่ะพุทธะ อตันนี่กูอคนเสียอ่ะบ่ท้ายอ่ะแล้วก็ไม่เอาไม่เอาเอ็งมามานั่งแต่ดิก้าวเนี่ยนั่งแต่ดิสิบ่ตกอย่าเล้งอ่ะช้านอ่ะสุราดิก็อาจารย์ครับคณะกุญีเล้งอ่ะเชยอ่ะดิก็ครับสการะมะรู้ดีตะมุฤยา 6 เส้นอ่ะเพียงเค้าเนี่ยรู้ไม่เอาเอาลงนี่ล่ะเค้าเนี่ยรู้ก็แล มาเปรียบวงโกเพียงตัวบาบ่ตําบาบ่ไม่เผื่อตัวบาบุสุดะตะบัวอ่ะบ่ลาบ่ไม่เอรันเพียงสวดชินนี่เลยสิทธิ์ตะบัวฤาตะการะมะฤาชี้ปิฏิกาละนี่တော့โหบัวมาเลยตะมุฤยาภีญเข้าแน่วันเลยอ่ะครับดีบัวมาเลยตะมุฤยาภีญเข้าแน่วันเลยครับเบรอเนี่ยเบบัวมาเบรออ้าจะตะรงเมยมันน่ะเพียงจ้ะครับ ဒီတဲကလည်းသမုဒ္ဒရာ6ဆင်းအပူလေးတွေကသားမှာလည်း6ဆင်းရှိသမိမှာလည်း6ဆင်းရှိအဲ့ဒါတွေကိုလည်းအမေမိဘကပြည့်စွတ်ပြီးကာလနေရတယ်ကိုအားသေးတယ်ဒါဖြင့်ဒကာရမတို့ကိုသမုဒ္ဒရာ6ဆင်းကလည်းဘယ်တော့မှမပြည့်အပွားသမုဒ္ဒရာ6ဆင်းတွေကိုလည်းအမေမိဘကလူရဖြစ်ရတာကလည်းမအား ถ้าอย่างกูยิ้มมาบ่เป็นเนี่ยชอบเส้นผิดเลยยิ้มเนี่ยชิงกုံปีติกาละผิดอะไรก็ได้ทุกข์ทิศาตะการะมะรู้ครับผิดอะไรก็ได้ทุกข์หยอกไปผิดอ่ะมั้งครับดาเพียงทุกข์ทิศาลงเนี่ยหนีปีติกาละเตชินทุกข์ฤดูตัวทุกข์ทิศาเนี่ยไปค้ําได้วนไล่อ่ะတော့อ๋อเบบัวไม่ถั่วเตยตรงนี้တော့ไม่ได้ผิดจ้ะบ่ เบบัวมาเนี่ยไม่ถั่วตัวกูสุดาเตชะจักเตชะครับเอ้อดาธรรมะนี่ดิ6เส้นมะคันฤกาลบะลุงดิ6เส้นมะคันฤกาลบะลุงพระองค์ธรรมะนี่มาเพียงยောက်อย่าบัวอมอเสียอย่างมั้ยใช่ครับอมอเสียอยู่ไม่ลงไหนไม่ไกลไหนเปลี่ยนๆรู้สิแล้วค้านได้วนอยู่ไม่สิครับดาเนี่ยเป็นตะตันเตียลงฉิ่งกุมเกยอะไรสุดาก็ยังได้ยิ้มอีกจ้ะ ก็จะล้นกุมนี้ล้นมาครับอย่าอย่างนั้นน่ะทําจิบาดะการะมะนี่ญาณนั้นน่ะทําจิบาครับตามญาณๆเนี่ยนาวุเลยจิหลุไม่ว่าหึอตันนี่นาทําลูกก็เลยไม่ว่าครับตีราตีย่อเปียครับว่าจ้ะว่าครับเอ้อมะว่าเรากูเด้อดะการะมะรู้มะว่าราคนเสร็จเนี่ยได้ဥစ္စာจุตุไม่เปลี่ยนดาแค่ซุเว้ยครับ မဝရာခွန်ဆက်နေရတာမပြင်းတာမပြင်းတာအခက်ဆုံးပဲဆိုတော့ကျွတ်တို့ဒီကားလို့ရှင်ပြင်းတဲ့ပြီးမုန်းတဲ့ပြီးယွန်းတဲ့ပြီးဆိုတဲ့ဥစ္စာအဖြစ်
ဒီနေ့တရားမှာဟောရတော့မှာပဲသိပြီတရားလားထူလွန်းတယ်အလွန်းတယ်လို့ဆိုလို့ရှိရင်လည်းတရားဓမ္မတွေကမနာနဲ့ထူတာကဒီတဲ့ပိုးနေတယ်ပိုးပါပါခိုင်းဒီသမုဒ္ဒရာကြီးဖြင့်အခွန်မဆက်တော့ပါဘူးဆိုလို့ရှိရင်သမုဒ္ဒရာထဲမှာလောဘတွေဟူသောမြင်တယ်ညှို့စိတ်ကမြင်တယ်ဆိုတော့လိုချင်တယ်ဆိုတော့အခွန်ဆက်လိုက်ရတယ်မှန်ပါပါနာရကြားကျင်တယ်ကြားတာသဘောကျတယ်ဆိုလို့ရှိရင်ကြားเสียရှိတဲ့နေရာမှာလိုက်ပြီးသွားပြီးခွန်ဆက်ရပြီးပါအောင်မပြီးနိုင်အောင်ဝဲလုပ်တယ်ဒကာဓမ္မတွေမှာပွေရှုပ်ပြီးဒကာလာနေတော့တယ်ဆိုတာလည်းညင်းနေဖို့လိုသေးလားဒီသမုဒ္ဒရာကြီးဟာဒကာဓမ္မတို့6ဆင်းတောင်ရှိတော့6ဆင်းတဲ့မှာမပြည့်အောင်လုံနေတာဘယ်သူလုံးတော့မဲတဲ့ခါကျမှမျက်လုံးသမုဒ္ဒရာတော့မှန်ပါရဲ့ဒီမျိုးလုံးတော့ကနေပြီးဒီကာလစားမျိုးနေတဲ့တဏှာလောဘကမျိုးရဲ့မျိုးရဲ့သိရဲ့ဆိုတော့အဖတ်တင်မှအဖတ်တင်နိုင်ကြပါတင်နိုင်ပါဘူးဒါဖြင့်ဒကာရမတို့သိတဲ့ဒိုင်သမုဒ္ဒရာ6ဆင်းမှာဥသိပြီးဒီကာလငါပေုံငါပေုံတောင်းနေတာကဖြင့်မြင်တဲ့မျက်စိနောက်ကလိုက်နေတဲ့တဏှာပဲမြင်တဲ့မျက်စိနောက်ကလိုက်နေတဲ့တဏှာပါဘူးပေါ်ကြပေါ်ပါဗျာဒါကြောင့်ဦးလည်းမအားကြဘူးတခါကျွဲပြူလည်းမအားပါဘူးဟာဘယ်နဲ့ကြောင့်မအားကြပါလိမ့်မလို့လို့မေးလို့ရှင်6ဆင်းခွန်ဆက်နေရလို့ဗျာမအားပါဘူးဟာဒီယနေ့ဆက်ပြီးနှက်ပြင်တော့ဘာလို့ဥမာတော့နှက်ပြင်လည်းဆက်ရဆက်ပါဗျာဘူးလားဘူးသေချာစဉ်းစားကြည့်ပါမှန်ပါပါဗျာမြတ်စွာဘုရားရှင်ကိုရမကြီးအမိများတော့မြင်တယ်ဆိုတာဘာနဲ့သမုဒ္ဒရာရေသမုဒ္ဒရာကြီးတွေကတော့တကယ်ကျွဲခန်းသေးဆိုပါလားမှန်ပါပါဘုရားဒီချောင်းရှင်းကခန်းပါသေးရဲ့လားမခန်းပါဘူးဘုရားလိုသာနေတာလိုသာဘယ်တော့ပြည့်တယ်လဲဘယ်တော့မှမပြည့်ဘူးဘယ်တော့မှလည်းမပြည့်ဘယ်တော့မှလည်းမခန်းတဲ့သမုဒ္ဒရာ6ရှင်းကိုကျွတ်တော့ကိုပိုင်လုတ်ပြီးတကလားကျန်တော့ဖြစ်နေဘုရုဇင်တွေကအမျိုးမျိုးလောင်းနေရတာမပြင်းတာအကဲဆုံးပဲဆိုတာပေါ်လာကြပါဘုရား။ဒါပြန်သမုဒ္ဒရာ6ဆင်းတွေကလည်းဆိုလို့ရှိရင်မျက်လုံးသမုဒ္ဒရာလည်းဆင်းတွေပဲလို့ထည့်ထည့်တော်ပြီတံပြီလို့လောဘကဆူရတာမဟုတ်ပါဘူးဗျာ။အင်းနာသမုဒ္ဒရာကလည်းဒီသံနေကြားရတာဖြင့်တော်ပါပြီသာသံသမီးသံနေကြားဖို့မကြားကြင်ပါဘူး။ခင်နဲ့မင်းနဲ့သံနေကိုကြားဖို့မကြားကြင်ဘူးလို့တော်ပြီတံပြီလို့ခန့်သွားရတာမဟုတ်ပါဘူးဗျာ။လိုသာနေတာပဲ။ဘယ်နဲ့နေကြလို့သာနေတာလို့သာနေတာပဲဆိုတော့ပေါ်ကြပေါ်ပါဘူး။ဩဒါဖြင့်ဘုန်းကြီးတို့ဒကာရမတွေမှာဒီဘဝဘာလို့နေကြသရောလို့မေးလို့ချင်း6ရှင်းကိုအလိုဖြစ်နေရတယ်။ဒကာရမတွေဘာလို့နေကြခက်ပြီခက်ပြီဒကာရမတွေဘယ်နေ့မှအားရမှာမဟုတ်ပါဘူး။ဘယ်နေ့အားပါအောင်မလား။ဘယ်နေ့မှအားပါအောင်ဘယ်နဲ့ကြောင့်မအားပါလိမ့်မလို့ဆိုတော့မပြည့်နိုင်တာကြီးကိုဖြည့်နေရလို့ဘယ်လိုဖြည့်ကြပါ့မလဲမပြည့်နိုင်တာကြီးဖြည့်နေရလို့မအားကြပါဘူးဆိုတဲ့အဓိပ္ပာယ်တော့ဖြင့်ရှင်းသွားတယ်ဒါင်းဒါဖြင့်အသက်ကြီးလေအသက်ကြီးလိုက်ဖြည့်နေရတာမှန်ပါဘူးအားရလားအားပါဘူးအသက်ငယ်လေးတွေကောအလတ်စားလေးတွေကောအင်းဒါရင်ဘုန်းကြီးတို့ဒကာဓမ္မတွေမှာဖြင့်လူချင်းရဲ့တွေပေါ့မှန်ပါပါဘာနဲ့တူနေသရောလို့တရားကျော်ရဦးလားဘုရားဘုန်းကြီးကဥမာလေးတစ်ခုပြပြနေတယ်နော်မှန်ပါပါဘုရားဘာနဲ့တူနေသရောမေးတဲ့အခါကျတော့မှကိုကမျက်စိကမမြင်ရေကလည်းရေရန်သမားဖြစ်နေပြန်တော့ဥကလည်းဥပင်ကလည်းအကုန်ကြီးရှစ်လက်မှလောက်ပေါက်နေတယ်မှန်ပါပါဒါကြီးထပ်ပြီးဒီကလည်းမျက်လုံးမမြင်နေဘူးရေလောင်းလို့ရှင်တစ်နေ့လုံးလောင်းလေတရားကျော်ပြပြမပြပါဘာကြောင့်မပြည့်ပါလဲ။ဥပောက်ဖြင့်။သဘောကျ။ဘယ်နှကြောင့်မပြည့်ပါလဲ။ဥပောက်ပါဘူး။ဥပောက်ဖြင့်နေလို့ပြည့်ကုန်မပြည့်ဘူးတဲ့ဒကာဓမ္မ။နှမျက်လုံးကလည်းမမြင်တော့ဥပောက်ကလည်းမသိတော့လောင်းပါပဲ။လောင်းပါပါ။အင်းလောင်းတဲ့ပုဂ္ဂိုလ်ဒကာဓမ္မတွေကဘယ်လိုစဉ်းစားကြအောင်ဘေးကနေပြီးမျက်လုံးမြင်တဲ့လူကကြည့်ကြ။မမြင်လို့ပါဗျာ။မျက်လုံးမြင်တဲ့လူကကြည့်ပါမျက်လုံးမြင်တဲ့လူကဘေးကနေကြည့်ပါဟိုရေလောင်းတဲ့မျက်လုံးကန်းကိုတခါကျော်ကြည့်စမ်းဘယ်နဲ့နေတော့သူမို့လောင်းနိုင်ပါပဲကွာဖြင်းလိုက်တဲ့ဖြစ်ချင်းမပြောမှန်းနဲ့တော့
ဥပ္ပောက်မှန်းလည်းဘယ်သူအတင်းသာလောင်းနေတာပဲဆိုတော့သူကလည်းမျက်လုံးမမြင်တော့အတင်းလောင်းလောင်းပါဘူးဥပ္ပောက်ပောက်တာတော့သူမြင်ရလားမမြင်ပါဘူးဒါပြန်ဥပ္ပောက်လည်းမမြင်လောင်းတဲ့လက်စနဲ့လည်းမသတ်နိုင်ဆိုလို့ရှိရင်ဒီရံသမားကြီးအမောဆိုင်သေးုံပဲဘယ်နဲ့ဆိုကြောက်သဘောပါကြခင်ဗျားတို့လည်းဥပ္ပောက်6လုံးကိုတကယ်ဓမ္မတွေနေတိုင်းရှာကြံပြီးလောင်းနေကြတာတော်ပြီတန်ပြီလို့များရှိရလားမလောင်းဘဲတော့နေရလားမနေပါဘူးခါကျဘေးကနေကြည့်ကြပါဦးမျက်လုံးမြင်တဲ့အရိယာကနေကြည့်တော့သူတို့ကလောင်းနိုင်ပါပြီမျက်လုံးကမမြင်ဥပောက်ကလည်းဖြစ်ပြန်အမောဆိုင်သေးပါလိမ့်မယ်လို့အရိယာမျက်လုံးတက်ကြည့်လိုက်တော့မမြင်ပေဘူးလားမမြင်ပါဘူးအဲ့ဒီအရိယာမျက်လုံးလေးကိုယနေ့ပေးကြတာပဲဆိုတာကိုမှတ်ရအောင်သဘောပါကြပါမျက်လုံးပေးခြင်းပါလေအရိယာမျက်လုံးပေးခြင်းတာပဲဆိုတာပေါ်ကြပေါ်ပါဘူးအင်းဒါဖြင့်တရားဓမ္မတို့ဒီနေ့တော့လည်းပါဘာလို့သွားကြတာတော့ဒီကနေ့မှန်းလေးသွားပြန်တရားကျော်ဘာလို့တူဘူးလားဘာလို့တုံးဆိုရေလောင်းဖို့ဗျာသဘောကြပါပါဒီပြားလာတော့ရေလောင်းရက်ကလာလို့မေးတော့ရက်ပါပါကြည့်လို့ဘွာရှုလို့ဘွာလိုးနေတာလိုးနေပါတော့ဟုတ်သွားပြန်တယ်လေရေလောင်းကိုရှာတာတပည့်ပါဘုရားတပည့်ကြဒီကြော်တယ်လောင်းတော့လောင်းတာပဲပြည့်ရတာမပြည့်ပါဘူးဗျာဒါနဲ့သာခေါင်းထဲဝင်လိုက်ရတယ်ဆိုတော့ဒကာဓမ္မတွေကျွတ်တို့အဖြစ်သာတည်ဆိုးပါလားမှန်ပါဗျာပေါ်ကြပေါ်ပါဗျာအားလုံးဒကာဓမ္မတွေနားတော့လည်ကြရဲ့မှန်ပါဗျာတော်ဆိုးတယ်ဆိုတဲ့တရားကိုပြနေတယ်မှန်ပါဗျာသေးသေးချာချာစဉ်းစားပါမှန်ပါဗျာကိုမလုံနိုင်တာတောင်မှဥဇာမင်းသာဆိုပြီးထားရတာဒီအပေါက်တွေလောင်းဖို့ထားရအာမေပါဘုရားကိုမလုံနိုင်တာတောင်မှဥဇာမင်းသာတွေမပြောက်ပြောင်ထားအောင်မှပဲဆိုပြီးဒီကလာဒါတွေဘယ်နဲ့ကြောင့်ဖြန်ထားတာပါလေမတုံးလို့မဲလို့ရှိရင်ဘယ်နဲ့ဖြေကြမလဲအာမေပါဘုရားဒီသမုတ်တွေကလောင်းဖို့ဖြန်ထားတာမတော်ပြတ်သွားမှဆိုတယ်သဘောကျဒါပြန်ဒကာဓမ္မတို့ဘယ်ချိန်အားသလိုဘယ်ချိန်အားပါဘုရားဒါပြန်မအားပဲနဲ့ပဲသေသွားတဲ့အတုပါတွေများလိမ့်မယ်ခင်ဗျာ။များပါဘူး။ဥပ္ပောက်ရေလောင်းတာမပြေပဲနဲ့သေသွားတဲ့အတုပါတွေများလိမ့်မယ်ဆိုတာလေဒကာဓမ္မတွေညင်းနေဖို့လိုသေးလား။မလိုပါဘူးခင်ဗျာ။တည်လဲဆိုးပါလား။ဆိုးပါဘူးခင်ဗျာ။ဒကာကျွယ်ဒီဥစ္စာသေချာမှတ်စမ်းပါ။မှန်ပါဘူးခင်ဗျာ။နောက်ကဒကာဓမ္မတွေဘုရားသခင်ကိုယ်တော်ရဲ့သမုဒ္ဒရာ၆ဆင်းဟောထားလို့ဘုန်းကြီးများကလည်းပပေါ်ပေါ်ပြောနေရပြန်တော့ဒကာဓမ္မတွေညံနာရမြောက်ကြရလားကျောက်ပါဘုရားတပည့်တော်မအားတာသိကြပါလားသိပါဘုရားတရားနာလေးလာတာတော့မနှဲထွက်ခဲ့ရမနှဲထွက်ခဲ့ရတယ်ဒကာဓမ္မတွေကမနှဲထွက်ခဲ့ရတယ်ဒီထဲမှာဓမ္မဓမ္မပြောဆိုဘုန်းကြီးကလည်းနားလည်အောင်ပြောတာကိုယ်ရေးကိုလည်းကိုယ်သိလို့ကဲတော့အောင်ပါတော့အောင်ပါသုံးနိုင်ွယ်ဟောတဲ့ချုပ်ပြီးတော့လာခဲ့ရတာဘုမာသမုဒ္ဒရာ၆ဆင်းရေလောင်းဖို့အလုပ်တွေကိုပြီးခဲ့တာလားရက်ဆဲပြီးခဏထားခဲ့ရတာအပြန်ကြရင်လောင်းပါမယ်ဆိုတော့ဂရိဝပါမပါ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 ဘုရားအပြန်ကြရင်လောင်းပါမယ်ဘုရားအဲဒါပါမရှိဘူးလားကြည်စမ်းဘယ်များထွက်သွားတော့ငါတရားနာနေတော့ရှိသေးတယ်သမီးမရှိဘူးထွက်သွားပြန်ပြီဘယ်များသွားပါလဲဩရှိမြန်လည်းရှိမရှိနေပြန်ပြီဆိုပြီးသမုဒ္ဒရာရေလောင်းပြန်တာမရှိပြန်လို့ရှိရင်လည်းရှားလောင်းပြန်တာကောင်းဒကာဓမ္မတို့ခင်ဗျားတို့ပါဒီချိန်လေးပဲရေလောင်းနာတဲ့ချိန်မှန်ပါဗျာပြည့်ပြန်ချိန်မောဆိုင်တဲ့ချိန်မှန်ပါဗျာပေါ်ရပေါ်ပါဗျာလွန်လိုက်ကြီးလားလွန်ပါဗျာဒကာဓမ္မတွေအမှန်လောင်းကုန်ပြီနော်လွန်ပါဗျာဘယ်တော့ပြည့်မှာတော့ဘယ်တော့မှမပြည့်ပါဘူးခိုင်းဒါပြန်ဘုရားများဆိုသံဃာကဖះဆူဆူနဲ့လွဲခဲ့တရားဘုရားနဲ့အပွဲပွဲနဲ့လွဲခဲ့ရတာဒီကြည့်တော့ရေလောင်းမအားလို့ပဲပေါ်ကြဘာမအားလို့ပါအမလေးကဗတ်ရေတန်းသမားတွေပါလားမှန်ပါဗျာမနဲ့ဆိုကြပါဘာညာလာဘူးကောင်းအောင်သဘောကျပါပါဗျာတဲဒါဖြင့်တရားဓမ္မတွေဒီရေလောင်းဇက်ကိုဖြင့်ဘိုးကလည်းမျက်လုံးမမြင်လို့အိုးကလည်းပေါက်လောင်းနေရတဲ့သမုဒ္ဒရာဖြစ်နေတော့ဘယ်ကမှမပြည့်နိုင်တဲ့အကြောင်းကိုခင်ဗျားတို့ကောင်းကောင်းသိလို့ရှိရင်ဖြင့်မပြေတာဘ ᱹ ရုကြောင့်တုံးဆိုတဲ့လက်တယ်ရှားကြတယ်မှန်ပါပါဘုရားမပြေတာဘ ᱹ ရုကြောင့်ပါလိမ့်မလို့ဆိုတဲ့လက်တယ်ခင်ဗျားတို့ညံနေတော့ဖြင့်မရှားနိုင်ဘူးပေါ့ဗျာမှန်ပါပါဘုရားဘုရားညံနေဆရာဘုန်းကြီးကလည်းဘုရားကြီးကယူထားတဲ့ညံနေရှားလိုက်တော့မှဒကာဓမ္မတို့တဏှာဗျာမှန်ပါပါဘုရား
ပေါ်ပါလားပေါ်ပါပါဘာတွေ့ပါလဲမှန်ပါပါနဲ့သူမချုပ်တွေကာလပါလုံးလောင်းဝဲခေါ်တယ်ပါဘာသူမချုပ်တွေကာလပါလုံးလောင်းနေရမှာမျက်လုံးဘောက်ကတဏှာကလည်းငါးစီလောင်းပါအောင်နားဘောက်ကတဏှာကလည်းငါးစီလောင်းပါအောင်လောင်းတဲ့လူကတယောက်တည်းလောင်းရတဲ့သမုဒ္ဒရာအိုးဘောက်က၆စီပါဘုရားမောဆိုင်သေးတဲ့မသေးတဲ့သေးတယ်ဘုရားဒကာကျွေးတဲသိုးပါသိုးပါဘုရားဒကာဓမ္မတို့အရေးကြီးဆုံးလို့ပြောနေပါတယ်မှန်ပါဘုရားခင်ဗျားတို့အတွက်မှာရေးမကြည့်တဲ့နေ့ဒီနေ့မှမပေါ့ပါဘာကြောင့်မပါတော့ဆိုအလွဲကြီးလုံနေလို့အလွဲကြီးလုံနေလို့နေတိုင်းကပြန်ပြီးတဲ့ကာလဒီဟာသတ်ပါဒီဟာထို့ပါဒီဟာပိတ်ပါဆိုတာတွေကိုလည်းအမြဲပဲတရားဓမ္မတွေကိုသတိပေးနေရပါတယ်ဒါရင်သမုဒ္ဒရာ6ဆင်းသိကြပါလားသိပါပါဘုရားလောင်းသမားကောသိလားသိပါပါဘုရားရှင်းသမားကောသိပါပါဘုရားသိရလားသိပါပါဘုရားဒါဖြင့်ဒကာဓမ္မတို့တဘောမှာလဲ6ဆင်းရေလောင်းဓမ္မမှန်ပါဘူးဗျာ6ဆင်းအလိုဖြည့်ဓမ္မမှန်ပါဘူးနောက်ဘဝကြပြန်တော့6ဆင်းရေလောင်းဓမ္မဒါဖြင့်ဒီမျိုးဟာဖြင့်ကပ္ပရေဓာမျိုးမှန်ပါဘူးကပ္ပဆင်းရေဓာမျိုးမှန်ပါဘူးဗျာတသံနေရာလုံးဆင်းရေဓာမျိုးမှန်ပါဘူးမဆွနိုင်ဘူးလားအဲ့ဒါကြောင့်သမှုရိယသစ္စာဆိုတဲ့တသာကတောင်းတဲ့ခမည်းတို့ကလောင်းနေတဲ့အတွက်ဘယ်တော့မှမပြည့်တဲ့သမှုရိယကိုခမည်းတို့ဘယ်ကမဆူလောင်းနေနိုင်တယ်ဒီလက်ပဲရှာမတွေ့လို့ရှင်မယ်ဒီကမ်းမျိုးနဲ့ဒီအိုးပေါက်နဲ့ဟာတန်တရားလုံးွားပြီတော့မှန်ပါဘူးဗျာဘုလားပေါ်လားပေါ်ပါဘူးဗျာအဲဒါဖြင့်ဆရာဘုန်းကြီးတွေပါဘုရားခင်ကိုရမကြီးကအပြင်ကြီးပြန်အရှင်ကြီးဆင်ပေးတော့မယ်ဆိုတဲ့ဥစ္စာဖြင့်အော်တို့ကိုစိုက်ပြီးခေါင်းထဲဝင်ရပြီးဒီကလည်းကျေးဇူးကလည်းဘာမှမရှိမြတ်တော်ကလောင်းတဲ့အခါကျတော့ကျေးဇူးရှိရလားကျေးဇူးမရှိဘူးတောက်ကလောင်းပါအောင်ငါပြောနေတာပဲမှန်ပါပါဗျာနောက်ကယူပါရင်တစ်ခုအစင်းတစ်ခုထည့်ပေးပါဦးမှန်ပါပါဗျာဒါဆင်းတယ်ပြီးမိဆင်းလေးထည့်ပေးပါဦးမှန်ပါပါဗျာမလာဘူးလားမှန်ပါပါဗျာအဲဒါဖြင့်ဒကာဓမ္မတို့တပောက်လည်းပြည့်အောင်မလောင်နိုင်၆ပောက်ကလည်းရှိပြန်ဆိုတော့ဒကာဓမ္မတွေကားနဲ့ကွာပြီးဒီကလာရှာဖွေပြီးဒီကလာလောင်းပြန်လည်းပြည့်ရလားပြည့်ပါပါဘုရားလေမြန်နဲ့အမြန်လုံးကြီးနဲ့ရှာဖွေလောင်းပြန်တော့ပြည့်ပါပါဘုရားဘယ်နဲ့ဖြစ်နေပေါ့ပြည့်အပေါက်လည်းရှိမပြည့်နိုင်တဲ့သဘောကလည်းရှိအဲလောဘဆိုတဲ့တရားဒကာဓမ္မတွေဘယ်တော့မှမပြည့်ဘူးတဲ့ပြည့်ပါပါရှင်းကြပါပြည့်ပါပါဒါဖြင့်ဘုန်းကြီးတို့ဒကာဓမ္မတွေဒီလောဘမသေးသေးကာလပတ်လုံးဒီအိုးဘောက်ဟာဒီလိုနေတော့မှာဘဝမြတ်စွာသံဃာရဲ့ဒီလိုပဲလောင်းပြီးဒီကလာဒီလိုပဲဆင်းရဲတာဖြစ်နေအမောဆိုင်ပြီးခေါင်းထဲဝင်ဒီလိုကြီးနေပဲဘူးလားနေပါပါဘုရားတခါတလေကြတော့သူ့လောင်းနေတာကမတရားဖြင့်ရှာလောင်းရတော့အပင်များရောက်လို့ဒီရောက်ပါပါဘုရားနေမတရားဖြင့်ရှာလောင်းနေရတဲ့အတွက်နေပါပါဘုရားဟုတ်ဒကာတော်မတော့လောင်းလုံးနဲ့မောဆိုင်သေတော့အပင်ရောက်ကောင်းတာလည်းပါသေးလားပါပါဘုရားညာနဲ့နာကြပါညာနဲ့နာကြပါညာနဲ့နာကြပါဆိုတာသတိပေးလိုက်ပါလေခန္ဓာသမုဒ္ဒရာပေါ့ဗျာတခါကျွဲတော့ဥလာဘူးတော့အလောင်းသမားစုံလုံးကန်းပေါ့ဗျာသဘောပါကြအဲအလောင်းသမားစုံလုံးကန်းနဲ့မပြည့်နိုင်တဲ့ဥပေါ့သမုဒ္ဒရာနဲ့တပံနေရာလုံးတွေ့လာခဲ့တာဒီတခါမှဒီဥပေါ့ကိုတခါဓမ္မရေဒီကဆင်ညာနဲ့မသိလို့ရှိရင်ဖြင့်ပေါက်နေတာကတဏှာကမပြည့်အောင်လို့လှုပ်ထားတာမှန်ပါပါဘုရားသဘောကျဒါဖြင့်ဒီတဏှာဖြတ်လျားလို့ရှိရင်ဖြင့်လောင်းပါအောင်လို့လည်းတောင်းမယ်လို့မရှိဘူးရှိပါပါဘုရားရှိမှဟုတ်သေးရလားမဟုတ်ပါဘူးဘုရားလောင်းကျင်တဲ့စိတ်ကလာပါအောင်လားမှန်ပါပါဘုရားအဲ့ဒါကြောင့်တဲ့ဒကာဓမ္မတို့ဘုရားသခင်ကိုရမကြီးဒီကားလို့ဆိုလို့ရှိရင်ဖြင့်ခမည်းတော်ဆင်းရဲတာပဲအမတန်မြင်တော်မူတယ်မှန်ပါပါဟုတ်ရင်ကြည့်လိုက်ပြန်ဘာလို့လဲဥပောက်ရေလောင်းဒီရင်ကြည့်လိုက်ပြန်ဥပောက်ပါဘုရားဟိုနောက်ဘယ်ရင်ကြည့်လိုက်ပြန်တော့ဥပောက်ပါဘုရားပြီးတော့ဥပောက်ရေလောင်းတာမပြည့်နိုင်လို့များယင်ထုကြမ်းခုံပြီးဒီကလာများလုံးလိုက်သေးတယ်ဥပောက်ပါဘုရားအင်းသာမလူကများများရှားတယ်လူကတယောက်တည်းကျုပ်ပြင်သေးများသေးကျင်တာပဲအမမောဆိုင်လာဘူးဥပောက်ပါဘုရားအမောဆိုင်လာတဲ့အခါကျတော့ဒီသားနေကဘယ်နဲ့နေကြဟုတ်လားဒါကကိုယ်ဆုံးလုံးကမလာမသိဘူးဒီကမောလာပြီတော်ပြီငါတော့လုံးမကျွေးနိုင်တော့ဘူးဆိုပြန်တော့လေကိုယ်သမုတ်တရားကအိုးသူများလုံးမကျွေးရင်လေကိုယ်သမုတ်တရားတော့လောင်းပါဦး
်အားပါဘူးတန်းအားသေးရလားဒါရီကမီးရကဲသွားကြရေးအင်ရချထားပေးလိုက်တယ်မင်းတို့ကမင်းတို့သွားကြဗေဒမင်းရှာကျူးမယ်မင်းတို့သမုတ်တရားနဲ့မင်းတို့လောင်းရပေတော့ဆိုတာကြောင့်မကိုသမုတ်တရားကကြမ်းနေသေးတော့မအားပြန်အားပါပါအားသေးရလားလောင်းရတာလေကဲမင်းတို့သွားကြပြီတော့ငါဦးဇာမင်းစံနဲ့လောင်းတော့မယ်ဒီလိုတော့မနေရဘူးလားနေရပါဘူး gain ဒီကဓမ္မတော့ဘယ်တော့မှရှင်းရဘဝဇုံလုံးကဘဝကလွတ်ပြာမြင်သေးရဲ့နေပါဘူးအဲ့ဒါအိုးပေါက်နေတာမသိလို့နေပါဘူးကဲပေါက်နေတာကတဏှာကြီးကအပေါက်ကအမှန်တန်ပြေပါတယ်နေပါဘူးဒါကြောဘယ်လောက်လောင်းတော့မပြေဘူးဆိုတာပေါ်လာကြနေပါဘူးဩော်ဒါဖြင့်ဒီကဓမ္မတော့ကြဖီးလိမ့်ပြီးထွက်သွားလိုက်ဘာလို့ခုထွက်တာလို့ဥပ္ပဝေလောင်းတော်ကြဖီးလေးနဲ့အကုန်ပြတ်ကုန်တာပဲဟိုကြမောဆိုင်ကောမဆိုင်သေးဘူးလားငါဒီကနေပြီးရောက်ကြတယ်တော်ကြဘာကြဟန်နဲ့ဘာနဲ့ကားနဲ့ဘာနဲ့ခေါင်းပေါင်းနဲ့ဘာနဲ့သွားကြလာကြဟိုလောက်ဝင်ရောက်တော့ဒီခေါင်းပေါင်းလေးချိန်ထားခေါင်းကြက်ရအောင်ပဲပုံလောင်းဒီတိုင်းမနေဘူးလားသဘောပါကြအမလေးဟန်နဲ့ဘာနဲ့လောက်တွေ့လေဒီဥပ္ပဝေမခန်းတွေ့ကာလပါလို့အကုန်ပြတ်ကုန်တာပဲမပြတ်ဘူးလားအဲ့ဒါတွေညာနဲ့ကြည့်တော့မှဩတို့လောက်ကဖြင့်တဏှာဥပ္ပဝေလောင်းပြီးဒီကလာနေရတယ်ဟန်လို့ချိန်ဆိုတာကအလကားပါလားမှန်ပါဘူးခိုးကြဒီအရှင်ပြေနေဘယ်နဲ့နေတယ်ပြတ်ပြတ်အကုန်ပြည့်စည်ကုန်တာပဲရွှေတွေတန်းနေထွက်ပြီးဒီကလာဟန်လို့သွားတာတွေလည်းပါသေးရဲ့လားမပါပါဘူးခင်ဗျအမလေးတကားကျွဲခင်ဗျားတို့ကဟန်လို့ခုပြီနော်အိမ်ကြတာဒီလိုနေလေရသေးရဲ့လားမရပါဘူးဒီဟန်နဲ့ဘာနဲ့ဘာလို့ပါအကုန်ပြည့်စည်ကုန်ဘာလို့လို့ပြည့်စည်ရပါလဲနုံမဲတဲ့ကဥပ္ပောက်ရေလောင်းရတာခေါင်းကြက်ရတယ်ခေါင်းကြက်ပါပြည့်သွားသလားပြည့်ပါပါဒါပြန်ဟန်လို့တွေ့ဒီနေရာကုန်ပြတ်တာပဲပြည့်ပါပါမပြတ်သေးဘူးလားပြည့်ပါပါအဲ့ဒါစကားတက်လို့ပြောတာဖောက်ပါဘူးဒကာရမတို့ဖြစ်စဉ်ဤတိုင်းပါဘူးမှန်ပါပါကြာတော့ပြင်လို့ဆင်လို့တော့မလနိုင်ဘူးဥပ္ပောက်ရေလောင်းရတာနဲ့ကိုပြင်တော်ပြီးမပြင်တော့ဘူးမဆင်တော့ဘူးခန္ဓာလည်းအိုးပြီးဆိုပြီးမပြင်မဆင်မနဲ့လောင်းတဲ့အခါကောမရှိဘူးလားရှိပါဘူးအဲ့ဒါတော့အားလေးရလားမှန်ပါဘူးဘွားပါပြီခင်ဗျားတို့ဇတ်ထုတ်ကပြင်ဒကာရမတို့ကိုယ်ဇတ်ထုတ်တော့ကိုယ်သိကြလားသိကြပါလားဆင်ရသာဇတ်ထုတ်မှန်ပါဘူးဘယ်တော့ချမ်းသာရပါမှန်ပါဘူးအိမ်ရင်များနှက်ပြန်အတွက်လောင်းဖို့များစဉ်းစားနေသည်စဉ်းစားပါဘူးအရင်ပါစဉ်းစားကြတယ်ဗျာ။ဒါပြန်ပဲကရှာရမယ်ဘုရုစီသွားတောင်းရမယ်ဘုရုစီသွားရှာရမယ်ဆိုပြီးအိတ်တာတောင်းမှနေပြန်ထမ်းဖို့ပိုးပြီးလောင်းဖို့ရာကိုစီစဉ်ရသေးတယ်။မှန်ပါဗျာ။မပြီးလွန်လာကြည့်ကံ။ဒါလည်းတကယ်ကျော်တို့ကပြုံးများပြုံးလိုက်သေးတယ်လောင်းလို့များနည်းနည်းချင်းချင်းလေးခံရပံရလေးရှိလာတော့ပြည့်တော့မပြည့်ဘူးပေါ့လေ။မပြည့်ရင်ပညာဆိုလဲထိုက်တန်တာတော့ခလေးများ3,900 3,900ငင်းများရလာတော့ပြုံးများနေဟုတ်ပါပါရေသံသမားကရေသံသမားကဘာလုပ်ပါလဲပြုံးပါပါဟုတ်ပါပြုံးတော့ဇုံလုံးကပြုံးတာမှန်ပါပါဘာပြုံးတာပါလဲဇုံလုံးကပြုံးပါဗျာတကယ်ပြည့်လို့ပြုံးတာလားတဲ့ထမ်းကျွတ်တဲ့ခြင်းပြီးပြုံးတာလားထမ်းကျွတ်တဲ့ခြင်းပြီးပြုံးတာပါတကယ်ကောပြည့်ရလားပြည့်ပါပါငါပြန်လောင်းရအောင်မလားမလောင်းရတော့ဘူးဟုတ်ပါပါဗျာသွားပါပြီသွားပြီသွားပြီရိပ်မိကြပါလားအဲ့ဒီသမုတ်ပြာမခမ်းမေကာလပတ်လုံးချင်းဆင်းရဲတာဘုရားဇုံလုံးကရေတန်းဘုရားဥပောက်ရေလောင်းတဲ့ဥပောက်သမုတ်ပြာရေလောင်းတဲ့ဘုရားဖားညီညီနဲ့မှလွတ်ဆရာမရှိဘူးဒါရင်ဒါဖြင့်ဒကာရမတို့ဘယ်လောက်ရှိလို့ရှင်းလဲတဏှာအကြောင်းတော့သိလောက်ပါသိပါပါမသိသေးဘူးတော်ဟာတံဟာဘုရားမြတ်စွာဘုရားကဆင်းရဲတာကဇုံလုံးကရေတန်းသမားဥပောက်ရေလောင်းဖြစ်ခဲ့ရတာဒီတခါဖြင့်အေးဆွေဆွေလေးနဲ့နေနိုင်တဲ့အချိန်လေးရအောင်လုပ်ပါတော့မယ်လို့ဆိုလို့ချင်းဖြင့်တဲ့တဏှာသေးရင်ပင်လည်းခန္ဓာပါဘုရားတဏှာသေးရင်ပင်လည်းခန္ဓာပါဘုရားရှင်းကြရှင်းပါဘုရားအခုတော့ဖြင့်ဒကာကျော်တို့လားဘုရားကတဏှာကမသေးသေးတော့ဟင်အိုလဲအိုလောင်းပေါ့ဗျာလောင်းပါပါဗျာပြိုရောပြိုလောင်းပါငယ်ပြန်ငယ်တော့ပါဗျာအမေသူ့ဟာလည်းသူများစားချားနေကြတာသူ့ကိုသူ့သမုတ်တရားသူရေတော့မှန်ပါဗျာသဘောကျဘလူအားသူ့မှာပါဗျာပင်စီပေးတာတောင်ယူရဲ့မယူပါဘူးမယူရဘူးတခါကျရင်တချို့လက်ကစားတွေပင်စင်ပေးတယ်မှန်ပါဗျာလုပ်ရရေအောင်ရေလောင်းရတာနဲ့နေလို့ပင်စင်ဆိုတော့တဝက်ရမှာမှန်ပါဗျာအဲတဝက်ရမှာဆိုတော့တဝက်လောက်လောင်းလို့တော့ပြင်ပြေးမှာမဟုတ်ဘူးမှန်ပါဗျာအဲ့တော့ကျုပ်ခိုင်းခိုင်းမှာလောင်းရစီအောင်မှန်ပါဗျာဒီလေးပဲကောင်မပါဘူးလားအမလေးဒကာဓမ္မတို့
လွတ်လပ်ရေးပေးတာတောင်မှယူရဲရလားမယူချင်တာလားမယူချင်ပါဘူးဒါကြောင့်တို့ဥမန်ဒေါသနဲ့လူစီတွေကကြောင်းသွားပါတော့ရှင်တရားနဲ့ပဲချိန်ကုန်နေတာပဲဆိုတော့အိုးလောင်းတိုင်းလေးတော့ဖေးကမကလောင်းအောင်မှန်ပါဗျာ။ဒါဒီတိုင်းမကြဘူးလား။ငါမရှိခဲ့လိမ့်မယ်ကလာပါတော့ဗျာ။ငါမရှိခဲ့လိမ့်မယ်ကလာတဲ့ခါကျတော့ငါလောင်းမယ်ဆိုတဲ့အိဗယ်ကကုညင်းမယ်ဆိုတဲ့အိဗယ်မပါဘူးလား။ပါပါဗျာ။တချို့ညီမကြီးတို့ရောက်ကြကလုံးမလို့လို့ရှင်းပြီ။ကျုပ်ကြီးရေလောင်းနေရတာပဲလို့အမောများဆိုင်နေတယ်။မှန်ပါဗျာ။တော်ကြ။ကြားပါဗျာ။ဒါရမီးတွေကလည်းချုံးမကြဘာမကြနဲ့ဖြစ်နေလို့မိန်းပါတွေကရေလောင်းရတဲ့ခါကျတော့အမောလေးဆိုင်တဲ့ခါကျတော့ငါပြင်းပြသေးခြင်းတယ်။မှန်ပါဗျာ။သေးရင်သေးလိုက်ပါတော့လားဆိုတော့နဲ့ပြန်လောင်းရကြံသေးတယ်။ဘယ်သေးတော့မဟုတ်ပဲသူ့အိဗယ်ကရှင်းမလား။အဲသေးတော့တော့စိတ်ချလိုက်ချသေးတာလားလောင်းရင်ရကြံလန်းနဲ့လောင်းရင်ပါဗျာ။ခင်ဗျားတို့ကရေထမ်းစားတာဆင်းရဲတယ်ထင်တယ်ခင်ဗျားတို့ထမ်းရတာဒီလိုဆင်းရဲပါလေ။သဘောပါ။ရေထမ်းတယ်ကဥမာမဲအဲတမှုရတယ်နှစ်ပုံးမှတမှုရတယ်ဟဲ့ဒီနေ့ပြန်ကြခွာတော့ကြိုက်တယ်ဆိုညအစိစရိစရာအိတ်လို့ရပါပါခင်ဗျားတို့ကဘယ်နဲ့နေကြအိတ်လို့ရပါပါနောက်ပြန်လောင်းဖို့စီစဉ်ရသဘောပါပါပါခဲတာပြန်ဘ누구ခါမှအေးကြမယ်ဆိုတာဖြင့်ရှင်းမိတော့ပါပြီဘ누구ခြံဘ누구ခါမှတဏှာရေခါမှအေးကြတော့မယ်ခုတော့ဆယ်သိန်းသိန်းတသိန်းရပြန်လို့ရှိရင်ဆယ်သိန်းတော့ရှိမှာတကုတ်ကသိင်းဆိုတာတိုက်သိင်းတယ်လိုက်ဘာမှကုံသွားတာတော့မပြန်ဘူးဟုတ်ဘူးလားဒါရင်းတော့ပါလိုက်တယ်သူနောက်လိုက်နေဘာနဲ့ဆိုတာချောသွားတာပဲဆိုတော့ပြည့်တယ်လို့ရှိရင်ကဲဒါဖြင့်ဒကာဓမ္မတို့ဒီသမှုရိယတစ္ဆာတဏှာရေမခန်းနေကာလပတ်လုံးဖြင့်လောင်းပါအောင်လောင်းပါအောင်တခါတည်းနေတိုင်းပြောမှာပြောမှာပြောလို့ရှိရင်လည်းဒကာကျော်တို့ခပ်ပြင်းမှုနဲ့ထွက်လောင်းနေတာပဲပြေတာလားမပြေပါဘူးဗျာဘောက်ပြုံးတာတော့မြာဘောက်ဘူးအိုးဘောက်မှန်းကိုမသိဘူးအိုးဘောက်မှန်းကိုမသိဘယ်တော့မှမပြေဘူးငါဖြင့်တော်ပြီဟေးလို့ဒီအိုးဘောက်မှန်းကိုမသိတဏှာအိုးဘောက်နဲ့တူတယ်ဘယ်တော့မှမပြေဘူးသဘောပါကြဒါဖြင့်ဒကာဓမ္မတို့ယခုဆရာဘုန်းကြီးနေပါဘုရားအကူကြီးနဲ့ဒီတဏှာကြီးတဏှာသမုဒ္ဒရာကြီးကိုဖြင့်ဒါကြကြွယ်ရူလာဘူးတို့ခန်းအောင်လုပ်ကြစို့တော့မှန်ပါပါဘုရားရှင်းမလားရှင်းပါပါဘုရားခင်ဗျားတို့မသိတာသိအောင်ခေါ်ပြီးဒီကလာနေရတာနဲ့နိုင်ဝက်ကြော်သွားပြီဒီကကြွယ်ကြီးနိုင်ဝက်ကြော်သွားပြီမှန်ပါပါနိုင်ဝက်ကကြော်သွားတယ်ချို့ဒီကဓမ္မတွေကအိမ်ကြောက်တော့အင်းထိုင်းနေလိုက်မယ်တရားပဲအထုတ်နေလိုက်မယ်မလောင်းဘူးကွာဒီလိုလူကလည်းရှားမှရှားနေမှာအလုပ်တွေကတန်းလန်းထားဖြစ်ခဲ့အပြန်ထမ်းဖို့ထမ်းဖို့ဒီတိုင်းမနေဘူးလားအမလေးရဲရင်မကြီးလားဟုတ်လားဘုရားရဲရဲရင်ကျွန်းခံရဲရင်မကြီးလားရဲပါဘုရားနောက်ကဓမ္မတွေဘယ်လိုပြည့်တင်ကြမလဲပြည့်ပါဘုရားပြည့်ပါလားမပြည့်ဘူးလားပြည့်ပါဘုရားမပြည့်မှာကိုပင်လည်းမလောင်းတော့ဘူးစိတ်လာရဲ့လားမလောင်းဘူးအဲ့ဒါကဏ္ဍကြီးအပြစ်ကိုမသိသေးတွေ့ကာလပတ်လုံးဤတိုင်းပဲသွားကြမလားမလောင်းဘူးဘုရားပေါ်ကြပေါ်ပါခိုင်းတာဖြင့်ဝတ္ထုလေးထုတ်ကြဆိုတော့နော်ဝတ္ထုလေးထုတ်ကြပါဆိုဒကာဓမ္မတို့မြတ်စွာဘုရားရှင်ကိုရမကြီးကကုရုတိုင်းမှာသရဲသုံးပြီးဒီကလာနေတဲ့အခါမှာဘာရရာဇပုံငါဆိုတာကသူကပြပိုက်ရံပြူပြီးဒီကလာနေတယ်တော့တခုသောတောဇက်ကလေးမှာနေတဲ့အခါကျလို့ရှင်ဖြင့်တဲ့မြက်ခင်းလေးတစ်ခုကိုတယောက်ထိုင်လေးတန်းတန်းရှင်းရှင်းမြက်ဖြတ်ဆက်ကလေးနဲ့ဖြဲဖြတ်ပြီးဒီကရထားသူတော်ကောင်းများလားထိုင်အောင်ဆိုပြီးဒီကရသူကလှုပ်ထားမှန်ပါပါမြက်ခင်းနဲ့အေးချမ်းတယ်အောင်ဆိုဘုရားသခင်ကိုရမေကြီးကလည်းဒီမြက်ခင်းအကြောင်းညှင်းခံပြီးကျွတ်စရာလူတယောက်ရှိတယ်ဆိုပြီးညံ့နေညံ့နေသွားသွားထိုင်မှန်ပါထိုင်နေလို့ထိုင်တာမဟုတ်ဘူးသူ့ရွှေချောင်းကြီးစွန့်ပြီးမြက်ခင်းသွားထိုင်တာမှန်ပါထိုင်နေလို့ထိုင်တာလားကျွတ်စရာလူရှိလို့ကျွတ်စရာလူဒီတဲ့ကဓမ္မတွေကစဉ်းစားပါလား။ဩတည်ကြည့်တဲ့ကရုဏာပါလား။ဒေရဝံကြောင့်ကြီးတွေပုဗ္ဗာကြောင့်ကြီးတွေစွန့်ပြီးမြက်ခင်းသွားထိုင်ရတယ်ဆိုတော့သမဏေကရုဏာလို့ဆိုကြမှာ။ဓမ္မတန်ကြီးကျယ်တဲ့ကရုဏာဆိုတာမသိကြဘူး။သိပါပါဗျာ။အဲ့ဒီတွင်ဘာရဒရာဘုရားကမြက်ခင်းလေးလောက်ထိုင်ဖခင်ကညံ့နေညံ့နေသွားပြီးတဏှာရင်နိုင်ဝဲသို့သလိုသွားသွားထိုင်တယ်။မှန်ပါပါ
เนี่ยตรงเนี่ยตั้วถ่ายน่ะก็ถ่ายเนี่ยแล้วถ่ายน่ะล่ะแต่ตูเนี่ยปัดเสร็จไปจุ๊ดเสียหลุเดียวเมียนโหล่ะเออนี่เดี๋ยวมาบารารสะบุญนาหิไม่สวยขึ้นเนี่ยมารานีบุญนาหิก็ตะนี้ตะไหนจ้ะอเลล่ะบารารสะบุญนาหิลาไล่บารารสะบุญนาหิลาได้ครั้งจ้ะบารารสะบุญนาหิเนี่ยทั้งนั้นเนี่ยชอบจิ๊ดเมียขึ้นตั้วไปบารารสะบุญนา ဒီမြခင်ကတော့ရမ်းများနဲ့လျှောက်ပတ်တယ်မြခင်နဲ့တူတယ်သူကလည်းအကဲကမညံဘူးရမ်းများနဲ့လျှောက်ပတ်တယ်မြခင်နဲ့တူတယ်အဲ့ဒီမြခင်ဒီကားလို့ဆက်လက်ရှင်းဖြင့်တကယ်သူတော်ကောင်းရန်ကောင်းများရန်တော်များသူတော်ကောင်းနေနေတဲ့မြခင်နဲ့တူတယ်ဆိုတော့ဘာရဒရာဘုနာဟုတ်တယ်သုံးလူတို့သာပြင်းများစွာဖျားဆိုတာအခုအင်မတန်ကြော်ကြရမှာလားအဲသူလာလာထိုင်တယ်ခေါ်မှဖျားလာထိုင်တာ ဟုတ်ကဲ့ဘောမဖျားဆိုတဲ့အတန်ကြားလိုက်ရင်ပဲမကောင်းသဖြင့်ကြားရခြင်းတပည့်အတန်ကိုမကြားနိုင်ဘူးမကောင်းသဖြင့်ကြားရခြင်းဘာသာရသာဘုံနာကျုပ်ဖြင့်မကောင်းသဖြင့်ကြားရတဲ့မကောင်းသောနမိတ်ကြီးကြားရတာပဲမဟုတ်ပါဘူးလူတွေနဲ့တည်းမင်းလေးအလုံးစုံကုန်နိဗ္ဗာန်ကဲတင်ပြီးဒီကကနေတဲ့ပုဂ္ဂိုလ်အလုံးသောပုဂ္ဂိုလ်တို့လေအမှန်ကရုဏာရှိတဲ့ပုဂ္ဂိုလ်ကြီးအဲ့ဒီပုဂ္
ख्याल नौ का जानो मारे भारत रघुना ब्योशा नौ जानो मारे से भी ब्योशा ओ जो का कोरेन डुए ले डीडेन ब्योमा बन्ने जाऊँ मैं कोरेन डुए ले रहा हूँ यंत्र चिंया रहा हूँ भारत रघुना मेरे तू हारे बुआजी जेंगु बुआजी जेंगु छत्ते पकु दूधिया उसे निरे डुए चलो เจ้าอย่าถ่าแล้วปาลีนี่แหละเอมันไก่เลยบัวซีเจียงโหเผ็ดซีได้แต่ปกโกเผ็ดเลยซอจอกตู้โกเพียงเจ้าโตดีกาเลยสนิทเช่นเพียงเนี่ยไม่ใช่กว่าตู้อีวาระไม่ใช่กว่าตู้อ่ะบัวซีมาใจจ๋ามันน่ะครับพญาก็บัวซีหูแค่ใช่ครับตู้อ่ะบาใจครับตู้ก็ เนี่ยเลยโลจังโลจังแล้วสิสวยแล้วสวยแล้วสิอ่ะถูกตะนาวุบารังกังสาริตระมรณะลุบทีลงมาตัวใจปริศาตะบัวใช่มาใจได้โซจะบาสิเวลุมัดจังตัวบัวซิจิใจดีบัวฤโหบัวฤคันซาระตัวใต้ใจไปแล้วเนี่ยเนี่ยเลยโลจังเนี่ยเนี่ยกูก้องเลยโซก้องคันซาดีบัวซิอ่องลงมาตัวรู้สากะดีได้ล่ะบาเด้ ดาเนี่ยดิโลเปียวปิติกาละเนจ่อแม่นึกส่องนํามากว่าบ่าละก็ว่าพุ่นน่ะก็แม่อ่ะบ่ฮู้ติบ่ฮู้บ่จุ๊ดดอเพียงจุ๊ดลุตกตันปาลีดอดีไดงล่ะเออละกูเนี่ยตุ่ยละจุ๊ดเปียวมาเว้ยปาสิเจียนแท้ๆกูโหลจี้ลุเปียวมาเว้ยบ่จะจ้ะตัวอ่ะตะนาเนี่ยอุบารังกังสาริตระมรณะจองบัวอ่ะมากูพะย่ะก็ละตะนากูพะย่ะมา ผู้อรังกันตั้วบ่รู้ได้ล่ะเอ้อนี่จ่องกว่าชาปิติกาละนี่တော့ဒါကြောင့်စာမြတ်ကြည့်ပင်မဲ့တယ်တချို့စာကဘလောက်ရှင်းကြပင်မဲ့အလိုလေးဘောပါကြအဲဘွားစီခြင်းကိုဖြတ်တဲ့ပုဂ္ဂိုလ်ကြီးဖြစ်တော့ကြောင့်ကျုပ်သူ့တန်ဃောမှာဆိုတဲ့အတန်ကြားရတဲ့ကျုပ်မကောင်းသဖြင့်ကြားရတယ်လို့အောက်မိပါတယ်မပြောပါနဲ့ကွာလူမျက်နှာမင်းမြန်မာမင်းတွေကစကိုယ်ကိုယ်ရှိကပိတ္တကာလ သူစီနေရရယူပြီးဒီကလာနေရတာမင်းကဒီလိုပြောလို့ရှိရင်ပြတော့မလားဟိုးသူ့ဇာမိတ်စီပြောမယ်အမလီကြောက်စရာကြီးပါလားတကယ်ကြွယ်သူကအိုးပေါ့ရေလောင်းမှာကြိုက်ရေလောင်းရဆဲတဲ့အလုပ်ကိုမကြိုက်ဘူးဘယ်လောက်ဆိုးဆိုးပါဒီမှာလည်းဘုန်းကြီးတို့ဒကာရမတွေလည်းတဲ့ဒီတရားမျိုးကမနာရဘူးဆိုလို့ရှိရင်အိုးပေါ့ရေလောင်းမကြိုက်နဲ့ ဒါလည်းသမီးတွေပြုံပြုံရွှင်ရွှင်နဲ့ကိုယ်လည်းကောင်းကောင်းမွန်စားတော့နေထိုင်ရလို့ရှိရင်ဖြင့်တော်သေးရဲ့အိုးရေလောင်းကြိုက်ဘာကြိုက်အမောဆိုင်တာတော့ထဲကြက်ကလာလွန်လိုက်ပြီလွန်ခဲ့ပါဘူးလာဘူးရေဒီချိန်လေးရမှာပြင်ဖို့ရှင်ဖို့ချိန်လေးရှိတော့ဆရာကောင်းသမားကောင်းနဲ့သွားပြီးတွေ့လိုက်တယ်အတွက်တော်သေးတယ်တို့ဟာ တို့ရနေတို့တော့ဟုတ်နေတာတခုမှမမှန်ဘူးတို့ရနေတို့တော့ဖြင့်ဟုတ်တယ်တခုမှတော့ဖြင့်မှန်ပါပါတဘောပါကြအဲဒီလိုဖြစ်ပြီးတကယ်ကနေတော့မဂ္ဂနိဗ္ဗာန်ကြီးနဲ့
ဘာနဲ့ဟာဝါးစည်းချင်းဖြတ်စီတွေဖြတ်တဲ့ကိုရောကြီးဆိုတာဆွဆွတာကမကနေနော်ဘာရသာပုံနာတွေမျက်ခင်းနဲ့ပတ်သက်ပြီးစကားပြောနေအဲ့ဒီဘုရားသခင်ကိုရမေကြီးကဒိဗ္ဗသောတနာနဲ့ကြားလိုက်ကြားတာနဲ့ချက်ချင်းမကြီးညရောက်မျက်ခင်းရောက်ချက်ချင်းမျက်ခင်းရောက်ပြီးဒီကလားဟေးဘာရသာပုံနာဘုရားခေါ်လိုက်မျက်ခင်းနဲ့ပတ်သက်ပြီးမကနေနဲ့ဘာများပြောနေကြသလုံးကွာမကြပြီပေါ့ဗျာမြက်ခင်းနဲ့ပတ်သက်ပြီးဘာများပြောနေကြတယ်လို့ဆိုတော့မာဂန်ကြီးကလန့်ထွက်ကျက်သိန်းတွေကုန်ထားတို့နှစ်ယောက်တည်းပြောနေတယ်ဥစ္စာဘောဓမကထက်ပေါ်နားနဲ့တော့ကြားပြီဆိုပြီးကြတာသူစိတ်တင်ကျက်သိန်းမြင့်ထားကျွတ်တောင်းဝင်မဲ့ဘဝနော်ကျွတ်တောင်းမှာဘဝကိုဒကာဓမ္မတို့ဘယ်တော့ဘဲတိုင်နေတယ်ဆိုတာဒကာကျွတ်ဘဲတိုင်နေတာတွေ့ပြီလားတွေ့ပါပါဘုရားပြောတဲ့စကားတွေဘဲတိုင်နေတာเออถ้าอย่างพ่อนี่จะธรรมะนี่แหละพระย่ะတော့เป้ไม่ได้ป่ะเนี่ยกูตาเมียเป้ได้ตาก็တော့ခင်ဗျားတို့အပယ်ကြရယ်မဲဘုရားဘယ်တဲ့လို့ရှင်းတော့ဖြင့်ခင်ဗျားတို့ဒုက္ခသစ္စာเนี่ยဘယ်တော့မှခွဲရတော့မှာမဟုတ်ဘူးครับအမှန်လားမဆိုးဝဘူးล่ะဆိုးပါဘူးဘုရားကပွားခြင်းကိုဖြည့်ဆည်းရမှာครับခင်ဗျားတို့ပွားခြင်းအားထုတ်နေရင်ဘုရားဘယ်တဲ့ရမရောက်ဘူးล่ะครับတစ်ထောင်ကတစ်ထောင်ရှိဖို့တစ်သိန်းကတစ်သိန်းရှိဖို့အဲမြေကနေမြစ်ဖြစ်ဖို့မြစ်ကနေတိတို့ကြအောင်ကိုထောက်ပါနိုင်ဖို့ဒီပွားရည်ခြင်းကိုသာကြိုးစားနေကြမယ်ဆိုလို့ရှိရင်ဖြင့်ဘုရားကြိုက်ဟုတ်ပါရဲ့လားဟုတ်ပါပါဘုရားသဘောပါအဲ့ဒါကြောင့်တရားဓမ္မတို့ဝတ္တရားတိုင်းကပြုတ်ပြီးကိုဋ္ဌနာတော့ကိုတတ်ကြဝတ္တရားတိုင်းတော့ပြုပါပါဘုရားမင်္ဂလာသုတ်တိုင်းပေါ့ဗျာဗုဒ္ဓဓာရတသင်္ကောသာမယများသင်္ကျူထောက်ပါမယ်ဆိုတဲ့အတိုင်းတော့လောက်တာပေါ့တဏှာတော့တဏှာနဲ့တော့ဘွားမလုပ်နဲ့နာနဲ့ဒကာဓမ္မတို့ဒီတိုင်းကြပြီဒကာကနေတော့ခက်ပြီတဲ့တို့နှစ်ယောက်ခဲလို့ပြောတာသုံးယောက်လည်းမရှိဘူးကောင်းမှာဖះကချက်သောနာနဲ့ဖြင့်ကြာပြီဆိုပြီးဒကာကမတ္တသာရာနဲ့ဒကာကျော်ပါဂန်ဒီခုနကပြောကြတဲ့မာဂန်ဒီကဖះစီလာတာဖះစီလာတော့မင်းတို့ပြောနေတော့ဘာတော့လို့မာဂန်ဒီတော့မေးပါဘူးကွက်ကွာတဲ့မာဂန်ဒီဘုံနာကြီးမင်းမင်းကယူပါရောအရှင်းကိုမြင်တယ်မြင်တယ်ဆိုလို့ချင်းလူချင်းလူချင်းဆွဲလာဆွဲလိုက်ရင်အထုတ်ဆိုတာဒါမဲ့အယူဝါဒဖောက်လာမြင်လူချင်းတော့လူချင်းပါတော့ဆွဲလာဆွဲလိုက်ရင်အဲကျွန်တော်ဥပဒဏ်ကန်လို့ဒါမဲ့အထုတ်တယ်လို့ငါကတော့ဟိုးတဲ့လူချင်းလို့ရှိရင်ဖြင့်မြင်တယ်ဆိုလို့ရှိရင်ဖြင့်တဲ့ဒီမြင်တာကိုအဲမလူချင်းအောင်လောဘကိုလောဘကိုသိမ်းကြည့်ရမယ်လောဘသိင်းကြီးလို့ရှင်ဥပါဒံချုပ်ကံချုပ်သောကြောင့်ဇာတိသရမရဏဒုက္ခသစ္စာတွေကိုအကုန်ချုပ်တယ်ဆိုတော့ငါကပွားရခြင်းကိုဖြတ်တယ်မင်းကတော့တဏှာဥပါဒံကံကနေပြီးဟိုဘက်ဇာတိသရမရဏကြောင့်ဒုက္ခသစ္စာပဲကြောင့်မင်းကသွားတာကိုပွားခြင်းလို့ဆိုတာလားဟုတ်ပါတယ်တောင်းခံဒါဖြင့်ငါဟောတဲ့တရားကလည်းပွားခြင်းကိုဖြတ်ရမယ်လို့ငါပြောထားတဲ့ဥစ္စာကတော့မြင်တယ်မြင်ပြီးသိတယ်ဒီပြီကလာမြင်တဲ့စိတ်ကလေးကပြက်တာပဲလို့ဒီလိုရှိရမှာကြတော့ကအလုတ်တဲဝင်တော့ဒီတဲဝင်ရမှာနော်ကဲဒါဖြင့်ဒီလိုမှမရှိလို့ရှိရင်လည်းမြင်တယ်လို့ရှင်တယ်ဆွေးလမ်းတယ်အာထုတ်တယ်ဆိုတာလာပါလားမလားပရိစ္ဆေသမုပ္ပါအကုန်မလာဘူးလားမလာလို့ရှိရင်ပင်သေတိရှားမှန်းနဲ့ဇာတိဇရာမရဏဆိုတဲ့တရားတွေကကြောင်လို့ကွင်းလို့လွတ်ကင်းနိုင်မှာမလွတ်ကင်းနိုင်ဘူးဆိုတာသိကြပါလားအဲ့ဒါကြောင့်ဘုရားကတော့ဟိုးတဲ့မြင်တယ်ဆိုလို့ရှိရင်ဒီအရှင်းလေးတခုတော့ဒါကအရှင်းပါသမီအရှင်းပေါ့ဗျာဒီကနေပြီးတခါတော့တခါကျော်တော့ကကြည့်ပါမြင်တယ်မြင်တော့ဒါသာမန်သိတယ်ဟုတ်လားအင်းမြင်တဲ့စိတ်ကလည်းဖြစ်ပြရှိရင်ရှိလာတယ်သာမန်သိတဲ့စိတ်ကိုရောအဲ့ဒီဖြစ်ပြနဲ့နောက်ကလိုက်တဲ့ခါကျတော့ဒီဖြစ်ပြကမက်ဖြစ်သွားတဲ့တွေ့တဲ့ဒီဘက်ကတဏှာဥပါဒံကံနေလာသေးတယ်မှန်ပါဗျာဘွားစီအောင်လုပ်တဲ့တရားတွေဘယ်နဲ့လုံးမှန်ပါဗျာခန္ဓာပွားမဲ့တရားတွေဘယ်နဲ့နေကြမှန်ပါဗျာချုပ်သွားတယ်ငါကဒီလိုဟောတာတဲ့မင်းကဘုဘက်ဒုက္ခသစ္စာမင်းကပွားစီခြင်းကိုမင်းကကြိုက်လို့လားငါကတော့ဒီလိုမျိုးလုံးပေါက်ကနေပြီးတဏှာသိအောင်လုပ်နာဘောက်ကနေပြီးဒီကလာတဏှာသိအောင်လုပ်နေတယ်သဘောကြဥမာမြင်တယ်ဆိုမြင်စိတ်ဖြစ်ဖြစ်ရှိပေါ့သဘောကြမင်းလာလောဘထီအောင်လာပြန်လာရစိတ်ဖြစ်ဖြစ်ရှိ
Lah rek si pibe si lo nau lame are la de. Mekka da da ma pye bula. Ei ke do de. Loba sait la le loba phe phe si lo myin sait la le. Chin lai do ho ba bwa de. Ma bwa ra wu so da te ja ba. Eh phaya ga do ma bwa ra wu ho ba ma sa ti sa ra marana dukkha tissa ri ba phe twa. Chauk twa de ngain twa de pya se twa de lo ma so nai mu la. Eh magani bunga ji ga bwa ma chai. ဘုရားသခင်ကိုယ်တော်မြတ်ကြီးကဖြတ်မှကြိုက်သဘောကျလားငါမာဂဏီဘုန်းသားကြီးကတော့အင်းဘုရားကတော့အဲ့ဒီတော့ကိုတော့မင်းဒီကားလို့ဆိုလို့ရှိရင်ဒီတိုင်းကနေမယ်ဆိုလို့ရှိရင်မင်းဒီဒီဘက်ဒုက္ခဆက်လို့ပြီးပါအောင်မလားလို့ဘုရားကဟောလိုက်သဘောကျကြဒါဖြင့်ဒကာရမတွေအလုပ်ထဲကတွန်းတက်ပါဘူးမပွားအောင်ပဲလေလုံးမလုံးဆိုလို့ရှိရင်မြင်တယ်ဆိုလို့ရှိရင်ဖြင့်တခါတည်းကျွတ်စိတ်တဏှုပါဒနာလည်းသွင်းကြပါစို့ဆိုတော့မြင်စိတ်ကိုလည်းနောက်ကညာနဲ့ဖြစ်ဖြစ်ရှိရင်ရှိဘာမြင်စိတ်ကလွန်သွားတယ်ဗျာမြင်ပြီလိုချင်တာလေးလားဗျာအင်းလာလို့ရှိရင်လိုချင်တာဘူးဖြစ်ဖြစ်ရှိလိုက်ရင်ဟိုဘက်ပွားစည်းမှုလာလေအဲ့ဒီကဲဆိုတတိပ္ပံပါဠိတော်နဲ့တရားဓမ္မတွေကလှုပ်လိုက်လို့ရှိရင်ဖြင့်ဒီလိုချင်တဲ့သမုဒ္ဒရာခမ်းမတော်ဘူးခန်းသွားတာတဏှာရှိသေးရဲ့မရှိပါဘူး။အဲတဏှာမရှိတဲ့အချိန်ကျတော့တဏှာကအဲအစင်းလေးလှလာလေးကြည့်ကျင်တယ်ဆိုတာကလည်းတဏှာလာမရှိပါဘူး။အခုလာသေးရဲ့လားမရှိပါဘူး။အတန်ကောင်းကောင်းလေးကြားကျင်တယ်ဆိုတာမရှိပါဘူး။အဲသမုဒ္ဒရာကြီးခန်းသွားမရှိပါဘူး။ဒကာဓမ္မတို့ဘာခန်းသွားသမုဒ္ဒရာကြီးခန်းသွားအဲဒါပြန်တဏှာမလာရင်သမုဒ္ဒရာကြီးခန်းမရှိပါဘူး။ခန်းတဲ့အခါကျတော့ခင်ဗျားတို့သူလည်းခမ်းပါရောတဏှာသေးဖို့ပဲဘာစားကျင်တယ်ဘာဝတ်ကျင်တယ်ဆိုတာလာသေးတယ်။ဘာကြည့်ကျင်တယ်ဟုတ်။ဘယ်နဲ့ကြောင့်မလာပါလိမ့်မလို့ဆိုတော့ရိပ်မိကြ။အိုးပေါက်လုံသွားပြီ။တဏှာရေခမ်းသွားပြီ။ပင်လယ်ထဲမှာကိုရေခမ်းသွားတယ်။ခြောက်စင်းပင်လယ်ရေခမ်းသွားတဲ့အတွက်ဘုန်းကြီးတို့ဒကာရမတွေနိုင်ပွားစည်းခြင်းနောက်ကလာသေးတယ်။အဲ့ဒီလိုဘုရားသခင်ကိုရမကြီးကမာဂန္ဒီဘုံသားကြီးဟောပါတယ်။ခဲတာဖြင့်အလုတ်သေးတွန်းတက်ကြပါပဲ။ဘယ်လိုတွန်းမှာလဲ။မြင်။အဲမြင်ုံနဲ့မရနိုင်ဘူးခင်ဗျာတပည့်တွေကမြင်။သိသေးတယ်ဆိုရင်ကသိစိတ်ကိုသိသေးပါဘူး။ဒါသိုံနဲ့မကောက်သိတယ်သိတဲ့ပုဂ္ဂိုလ်ကိုခင်လိုက်သေးတယ်ဆိုရင်ရောခင်လိုက်ပဲဖြစ်ဖြစ်ရှိပါသမှုရိယာရှုချလိုက်တာ။အဲခင်စိတ်ရှုလိုက်တဲ့အခါကျတော့ဥပါဒံကံနေလာသေးရဲ့။မလာရင်ပွားစည်းခြင်းရတာပဲ။ဟာဒါဖြင့်မြင်တယ်သိတယ်ဆိုရင်ဖြင့်မြင်တဲ့စိတ်ဖြစ်ဖြစ်ရှုနိုင်ရှုမရှုနိုင်သိတဲ့စိတ်ကိုရောသိလိုက်လို့ရှိရင်ခင်လာသေးရဲ့အဲဒုက္ခတော့ခင်မလာလို့ရှိရင်တော့ပွားစည်းမှုပဲနဲ့တော့ပွားစည်းမှုရစရာမတော့ဘူးလားဒါကြောင့်ခင်ဗျားတို့ဘယ်စိတ်ပေါ်ပေါ်ဖြစ်ဖြစ်ရှုပါဆရာဘုန်းကြီးကဟောတာဘုရားရှင်စိတ်တွေပဲပါစိတ်မှမလာပါဘူးဘုရားရှင်ကဘုရားရှင်စိတ်လာမှာပါပဲအဲ့ဒီစိတ်တွေကခင်ဗျားတို့အမြဲတမ်းတောင့်တဲ့သမုဒ္ဒရာတွေပဲအဲ့ဒီသမုဒ္ဒရာတွေလာတွေ့တာရှုပစ်ပါလို့ဆိုလို့ရှိရင်ဖြင့်သမုဒ္ဒရာကြီးခန်းတာပါဘုရားသဘောကျဒါဖြင့်ဒီသမုဒ္ဒရာကြီးခန်းလို့ရှိရင်ဖြင့်ဒကာဓမ္မတို့တသံတရားလုံးမှာကြွတော့ရေရသမားဇုံလုံးကဘဝမှာမလွတ်ဘူးလားလွတ်ပါဘူးအဲဇုံလုံးကဖြစ်သွားတဲ့ဘဝမှာကျွတ်တည်းချုပ်ငိမ့်ရုပ်သိမ်းသွားတော့တယ်ဆိုတာညံ့မို့လို့သေးလားလို့ပါပါကဲပေါ်ကြပေါ်ပါဗျာဒီဒီမဘုရားဆက်ပြီးဟောမာနီဘုံနာကြီးတဲ့မင်းတို့ကပွားစည်းခြင်းကြိုက်တယ်ငါကပွားစည်းမှုကိုပယ်တယ်ဘုရားကဘာတော့သူတို့ကဘာတော့အဲပွားစည်းခြင်းကိုသူတို့ကကြိုက်နေတဲ့တွေ့ပြတ်မင်းတို့ကကြိုက်တယ်ငါပွားစည်းခြင်းပယ်တယ်ငါဟာသမင်းညပုဂ္ဂိုလ်လည်းမင်းမမှတ်ပါနဲ့ပဲရတော်တရားမှုရှိတော့မောင်းမပေါင်း3000နဲ့ပွားစည်းခြင်းအလုပ်နေခဲ့တဲ့ပုဂ္ဂိုလ်ပါအဲ့ဒီပွားစည်းခြင်းတွေယူပါရုံအစရှိတွေကိုနေတိုင်းမြင်နေတာပဲလေယောက်ျားဆိုတယောက်မှပေါင်းမင်းမ4000ရုပ်စွာဆုံးနဲ့ဇရဝံကအစတကားဆောင်ကအစအကုန်မင်းမတွေယူပါပဲအဲ့ဓာရီအကုန်မြင်ပြီးခါလာဓာရီဒီကားလို့ဆိုလို့ရှိရင်ဖြင်းပွားစည်းခြင်းဖြစ်စေနိုင်တယ်ဆိုပြီးဒီကားလာဒီပွားစည်းမှုကိုမကြိုက်တဲ့တွေ့တဲ့ငါဒီသူ့ကိုဖြစ်ပြည့်ရှုပါတယ်မှန်ပါဗျာ။ပါရမှုကိုလည်းပယ်ပါတယ်မှန်ပါဗျာ။သဘောကျ။အဲ့ဒီအလုပ်တွေလုပ်ပြီးငါတောထွက်လာခဲ့တာကွာ။မှန်ပါဗျာ။ပွားစည်းမှုကြောက်လို့ရ
တော်ထွက်လာခဲ့ဘာစီမှုတွေအပြစ်တွေကိုမြင်တော့ကြောက်ဘုရားဖြစ်ယူလာတယ်ဆိုကြတယ်သဘောကျဘယ်နဲ့ကြောင့်ဘုရားဖြစ်ယူပါလဲဘာစီမှုကြောက်လွန်းလို့ရေရန်မှာဇုံလုံးကန်းဘဝမှာလွတ်ချင်လွန်းလို့သဘောကျအဲ့ဒီလိုလွတ်ချင်လွန်းလို့ငါဒီကားလို့ဆိုရင်ဒီအပြစ်တွေမြင်ပြီးထွက်လာခဲ့တာပဲဟိသဘောကျအဲ့တော့ဒီအပြစ်တွေမြင်ပြီးထွက်လာခဲ့တဲ့အခါကျတော့ငါမှာတဲ့သဗ္ဗိဒ္ဒညာဆိုတဲ့မဲလေးရံဖိုလေးရံသဗ္ဗိဒ္ဒညာရလာတော့ဘူးဒီတဏှာကြီးကခန်းသွားတယ်တဏှာကြီးကခန်းသွားတဲ့အခါကျတော့သူများပွားစီမှုတွေလောက်ပြီးဒီကလာနေတာရှိလိုက်တဲ့အခါမှာငါမှဘယ်လိုမှတောင့်တခြင်းကြောင့်ကြခြင်းမရှိဘူးတဲ့သူများပွားစီမှုတွေသတိသကြွယ်တွေအာယုန်တွေခန်းစားနေကြတာတွေတိုင်းနဲ့ဒါနဲ့စိတ်နဲ့ရွှေနဲ့အမျိုးမျိုးပျော်ပါပြီးခန်းစားနေကြတယ်ကြိုက်တယ်ငါဘာမှမရှိဘူးအဲ့ဒါငါဘာမှမရှိတာလဲမင်းကသေးသေးချာချာမှောင်းกว่าလေ။ဘာကြောင့်ခင်ဗျားမရှိတယ်ဆိုဒီတဲ့ကြီးတဲ့နိဗ္ဗာန်ချမ်းသာကြီးကိုမြင်ရတဲ့အတွက်ဒါတွေမတော့တာလားဟေ။သဘောကျ။ بوا စီချင်းချုပ်ငိမ့်တော့ရင်နိဗ္ဗာန်မြင်ရပါတယ်။အဲ့ဒီနိဗ္ဗာန်မြင်ရတဲ့အတွက်ဒီဟာတွေဘာမှအသုံးမကျတဲ့ဟာတွေပါလားလို့ငါသိတယ်။အဲ့ဒီလိုငါသိတဲ့အတွက်တဲ့သူများတွေတထေကြီးတွေခံစားနေကြရှင်မြင်းတွေကောသလတို့ဟုတ်လားအဲဘိမသာရတို့အမျိုးမျိုးခံစားနေတဲ့အာယုန်လေးကြည့်ကြခန္ဓာဓာတ်တွေလောကီမျိုးလုံးနဲ့ကြည့်မယ်ဆိုရင်အဲ့ဓာတ်တွေငါဘာမှမတောင့်တာဘူး။ဘာကြောင့်ငါမတောင့်တာပါလဲလို့ဆိုတော့ဘယ်နဲ့ကဖြစ်ဖြစ်ဆုံးတဲ့နိဗ္ဗာန်ကိုငါကခံစားနေရတော့အကောင်းဆုံးရတာတော့ဓာတ်တွေလက်မကြည့်ဘူးကွာ။ဓာတ်တွေအယုတ်တရားတွေဆိုတာငါသေချာသိလား။ဟုတ်တဏှာရေခန်းတော့လည်းအမှန်သိလား။တဏှာရေခန်းတော့အခုတော့ဖြင့်လုံးပါပဲကျွေးမှာပဲကိုကိုကလေးရှားမှာပဲရှင်းမှာပဲပြင်းမှာပဲဆိုတာတဏှာရေမခံသေးတော့ဘူးတဲ့ဒီတဲ့ကောင်းတာမတွေ့သေးတဲ့အခါကျတော့ပေါက်ပြန်နေကြသေးတာပဲရှင်းမလားဒီတဲ့ကောင်းတာမတွေ့သေးတော့ဒါကကျွေးရှင်းမလားရှင်းပါဘူးကဲကွာတဲ့ငါဥမာတစ်ခုပြောပါဦးမယ်အခုကငါကိုဥပမာပါတဲ့မင်းဒီပဲတဲ့မဂန္ဒီပုံနာကြီးပဲအဲသူစိတ်တရားတွေပယ်ပြီးသူစိတ်တရားတွေနဲ့မင်းဒီကားလို့ရှင်အထုတ်တဲ့ခါသေးသေးချမ်းမနဲ့နတ်ပြေရောက်သွားမယ်။ကဲသူစိတ်တရားတွေကြောင့်နတ်ပြေရောက်သွားမှာကွာ။သူကလည်းရောက်သွားတဲ့ခါကျတော့လူပြေမှာသတိသကြွယ်စကြုံရင်းမန္တတ်ခံစားနေတာကြည့်တော့မင်းစိတ်ထဲဩဒါရီတော်တယ်ကောင်းတယ်တော်လိုက်တာလို့ပြန်ပြီးခံစားနေတဲ့စိတ်လာသေးလားလို့မေးလိုက်။ဘယ်နဲ့ဖြေကြ။မလာတော့ဒီတဲ့ကောင်းတဲ့ရတာတွေ့ဖို့ဒါကြောင့်ငါဒီမင်းအခုပြောတဲ့တည်းမင်းကိုယ်တိုင်납ပြရောက်လို့ရှင့်မင်းသားတွေမယားတွေနဲ့ကွာမင်းရှာနေတဲ့စီးပွားတွေမင်းဝင်နေတဲ့ထဲလိုက်တွေဒါတွေတောင့်တာသေးရလားမတောင့်တာဘူးတဲ့မာဂန်ဘုရားကြီးကဟာဘယ်နဲ့ကြောင့်မတောင့်တာတာတော့ကွာဆိုသူတဲ့သာရာတွေ့ထားလို့သဘောကျသူတဲ့သာရာတွေ့ထားတော့တောင့်တာသေးရဲ့ဘုရားတော့ဖြင့်ဒကာဓမ္မတွေလောကီစကားနဲ့ပြောကြပါစို့ခမည်းတော်ချမ်းသာချက်ကိုမတွေ့သေးတော့တော့ကို့ထမင်းစားကောင်းတာလေးပဲချမ်းသာအဝတ်ကလေးကောင်းကောင်းဝယ်ရတာချမ်းသာဆိုတဲ့ဥစ္စာကဒကာဓမ္မတို့ဘယ်နဲ့ဖြစ်နေသရုံးလို့မေးလို့ရှိရင်ဖြစ်ချမ်းသာချက်ကိုမတွေ့သေးလို့ကို့ငချင်းကို့ချင်းနေတာဘယ်နဲ့ဆိုကြပါချမ်းသာချက်ကိုမတွေ့သေးတာနဲ့ဘယ်နဲ့ဖြစ်နေကိုငချင်းကိုချင်းကိုဟာလေကိုဟုတ်နေတယ်လို့ပြောတာရှင်းမလားဒါဘာမတွေ့သေးလို့ပါလဲသံသာရစ်ကိုမတွေ့သေးလို့ကိုဟာကိုဟုတ်တယ်ထင်နေကြတယ်ဘိုးငါလည်းဒီငါဟုတ်တယ်လို့ထင်တာပါဟိုဘက်ငါလည်းဒီဘက်ငါဟုတ်တယ်ထင်တာပဲအဘိဓါတော့ဖြင့်ဒကာဓမ္မတို့မျက်စိကံရည်သံသမလူစင်းရဲ့စီပဲဒါတော့ကိုစင်းရတဲ့အလုပ်ကိုပဲစင်းရတယ်လို့မထင်ဘူးသဘောကျလားဒီတဲ့ချမ်းသာတာမတွေ့သေးတော့ဒီဟာကိုချမ်းသာလုပ်ထားတယ်မှန်ပါဗျာတခါကျော်မဆိုးပါဘူးမဆိုးပါဘူးကဲမင်းကိုယ်တိုင်မာဂန်ဒီဘုံသားကြီးစဉ်းစားကြည့်ရမှာတဲ့သူစိတ်တွေလုံနာရသူတည်ရောက်တဲ့ခါကျော်မင်းသားတွေမယားတွေမင်းအိမ်တွေမင်းအော်စားတွေမင်းပြန်ဝှချင်သေးရလားမှန်ပါဗျာအဲ့တော့သူဘယ်နဲ့ဖြေဝှချင်ဘူးဝှချင်တော့မပေါင်းမြင်တော့ဘူးမခင်မြင်တော့ဘူးမလုချင်တော့ဘူးဆိုတာတွေမလာဘူးလားအေးငါဘုရားကဆွေပြမျိုးပြမင်းတို့အဲဘွားစည်းချင်းကိုဖြတ်တယ်ဆိုတာကတခြားကြောင့်ဖြတ်တာမဟုတ်ပါဘူးကဒီတဲ့ကောင်းတာကိုမင်းတို့ရပါစေတော့လို့ဖြတ်ခိုင်းတာမှန်ပါဗျာဒါဖြင့်ဓမ္မတွေဘုန်းကြီးတို့ဖះတို့
เตยอ้อพี่ดกาละณีราอะไรดกาธรรมรู้ธรรมาคนเนี่ยก็โกเมชินโกชินนี่ล่ะไม่รู้เตยว่าวุโลติอ๋องโหเนี่ยครับๆโกอ่ะเนี่ยกูรอโหยงก็ดอเรรีงก็ดอเรโหยงก็จุเวสันเนรีงก็จุเวสันเนโหยงก็ท้านะตะมีเนี่ยพี่สมโหยงก็สิงเนชวยเนี่ยพี่ๆสมโหยงก็สิงเนชวยเนี่ยพี่ๆสมโหยงก็ตอดิยะตอดิยะสุบีดกาธรรมรู้ยีรันทวาจินนครไปจินมีหมုတ်สุดุโลဖြင့် ကံပဲပြမိမောက်ဆိုလိုဖြင့်နေတော့အကုန်လုံးကယေလောင်းသမားကြီးဖြစ်နေသေးတယ်တကယ်ဒီတည်းမျိုးလုံးမြင်တဲ့လူပါဗလားပါပါအဲ့ဒီလိုဖြစ်နေသေးတော့တရားဓမ္မတို့အထက်တန်းရောက်ဖြစ်ဖြစ်ရှိပါပါပါသဘောကျဒီပြည့်ရှိလို့ဖြစ်ဖြစ်မောင်းလို့ဖြစ်ဖြစ်ဆုံးတဲ့အချိန်ကြလာလို့တဏှာပဲ၄ဘိုင်း၃ဘိုင်းသေးဦးလူပြင်းမှာပျော်သေးရဲ့ပျော်ပါဘူးမပျော်တော့ဘူးတဲ့ပျော်တော်မှ အလွန်ချင်းတဲ့သောတာပန်ခေါ်နေဘောကနေလို့ကိုမရဘူးမှန်ပါဗျာရသေးရဲ့ဘယ်နဲ့ရောက်ပါလိမ့်မတော့လို့အမဲတော့လို့ရှင်းဖြင့်မျက်စိကရေသံသမားမပြည့်တာလောင်းတဲ့ဘဝကြီးရှက်လွန်းလို့ရှက်လွန်းလို့နေကုန်နေစင်းတော့သဘောပါဘူးအဲ့ဒီတော့တရားဓမ္မတွေဝိပဿနာလုပ်လို့ပြီးအဲ့ဒီရောက်မှပွားစည်းခြင်းဖြတ်မှတ်တာလဲချမ်းသာစိတ်ကလေးတွေ့မယ်ပွားစည်းခြင်းမဖြတ်လို့ရှင်းဖြင့် ဆန္ဒရဲ့တွေ့ရမြင်သေးရဲ့အဲ့ဒါကြောင့်ခမရတို့ခန္ဓာကိုယ်ကိုခန္ဓာကိုယ်ထဲမှာရှိတဲ့စိတ်ဓာတ်ဥပါဒနာကိုဘယ်စိတ်ပေါ်ဖြစ်ဖြစ်ရှုလိုက်လို့ရှင်ဖြင့်ရှုတာအိစ္ဆာဟုတ်လားအဲအရှုခန္ဓာဓာအိစ္ဆာရှုတာကပွားစည်းခြင်းဖြတ်တာမက်ကကဘာလို့မက်ကကပွားစည်းခြင်းဖြတ်တာဆိုတော့သိကြပါလားအဲအရှုခန္ဓာကဒုက္ခသစ္စာရှုတဲ့ညာက ဘဝရည်ရင်ဖြတ်တာကသမှုရိယသေးတာဖြတ်လိုက်ချင်းကြောင့်ချမ်းသာရတာကနိရောဓပစ္စာပေါ်ကြကဲဒီနေ့ဒီနေ့နားပါဦး